မင်္ဂလာပါမင်္ဂလာပါဆရာမဒီနေ့ဆရာမတို့သင်ကြားလေ့လာဆွေးနွေးမဲ့သင်ခန်းစာကတော့မြန်မာစာမြန်မာစကားဆိုင်ရာတိမှတ်ဖွယ်ရာများထဲမှာမြန်မာအခရာခေါင်းစဉ်ဖြစ်တယ်အဲ့ဒီထဲမှာပထမအဆုံးခေါင်းစဉ်ဖြစ်တဲ့မူရင်းအရေးသားများနော်မြမခရာရေးသားကိုမြမတက္ကရီ400ကျော် AD 700ကျော်ကစပြီးတော့မှတွေ့ရှိခဲ့ရတယ်။ခုဆရာမမြမတက္ကရီက1381ဆိုတော့နှစ်ပေါင်း1000နီးပါးလောက်ကြာသွားပြီ။ဒါကြောင့်နှစ်ကာလကြာလာသည်နှင့်အမျှအဲ့ဒီကအခရာတွေဟာပုံသဏ္ဍာန်အစဉ်စဉ်ပြောင်းလဲသွားခဲ့ကြတယ်။နော်အဲ့လိုပြောင်းလဲသွားခဲ့တဲ့ပုံသဏ္ဍာန်တွေကိုမူရင်းရေးသားတွေလေ့လာခြင်းအပြင်သိနိုင်တယ်။မူရင်းရေးသားဆိုတာဘာလဲမူလစတင်ရေးခဲ့တဲ့အချိန်ကစပြီးတော့မှဒီနေ့တိုင်เนาะပြောင်းလဲခြင်းမရှိတာတွေကိုမူရင်းရေးသားလို့ခေါ်တယ်။တနည်းအားဖြင့်တဆင့်ကူးရေးထားခြင်းမဟုတ်တဲ့စာတွေကိုမူရင်းရေးသားလို့ခေါ်ကြတယ်။ဟုတ်ပြီမူရင်းရေးသားတွေမြန်မာပြည်တိုင်းလဲရှေးဟောင်းအုတ်ခွဲစာစင်ကွင်းစာကြောက်စာမင်းစာပေစာပရဝိုက်စာခေါင်းလောင်းစာတွေမှာတွေ့နိုင်တယ်။ဒါကတော့မူရင်းရေးသားလေးပေါ့ကွယ်ကဲသားသမီးတို့အဲ့ဒီကမူရင်းရေးသားလေးကိုညာလေးဖတ်ကြည့်လိုက်ပါအောင်ကွယ်မြမခရာရေးသားကိုမြမတက္ကရီ400ကျော်AD 700ဆူမစာရေးတွေ့ရှိခဲ့ရသည်ထိုအချိန်မှာစာရေးညနေအချိန်ခေတ်ဆက်ဆက်အသုံးပြုခဲ့တော့မြမခရာတို့သည်မိကာလာကြာလာသည်နှင့်အမျှပုံသဏ္ဍာန်အစဉ်စဉ်ပြောင်းလဲခဲ့သည်သူတို့ပြောင်းလဲတဲ့ပုံကိုမူရင်းရေးသားများကိုလေ့လာခြင်းဖြင့်သိနိုင်သည်မူရင်းရေးသားဆိုသည်မှာမူလရေးသားရဲ့ဒီအချိန်မှစ၍ယနေ့တိုင်းမူလအတိုင်းရှိနေသောစာများကိုဆိုလိုသည်တနည်းအားဖြင့်တစဉ်မူရင်းရေးသားမဟုတ်သည့်စာများကိုဆိုလိုသည်ရှေးပြေမူရင်းရေးသားများကိုရှေးဟောင်းဥပ္ပတ်စာသင်ရင်းစာကျောက်စာမင်းစာပေစာပရဝိုက်စာခေါင်းလောင်းစာစသည်တို့၌တွေ့နိုင်သည်ဟုတ်ပြီအဲ့ဒါကတော့မူရင်းရေးသားများเนาะမူရင်းရေးသားများပြီးတော့အုတ်ခွဲစာများကဲအုတ်ခွဲစာများကိုလည်းဖတ်ကြည့်လိုက်ပါအောင်ကွယ်အကံရေကရှင်မြတ်တို့ဒီရှင်တွေရပေါ်တွင်ဗုဒ္ဓရုပ်ပါတော်တော်များပုံရိပ်လေးဤဟုတ်ပြီးဩဃတရားများပြုလုပ်ပူဇော်ခဲ့ကြသည်ဩဃတရားများဤအောက်ခြေလေးသောကဲ့သို့ကုသိုလ်ရှင်ဤသုတောင်းစာများပါတတ်သည်ရင်းစာများသည်အလုံးခိုင်လုံးသောမူရင်းရေးသားများဖြစ်ပေသည်ပရိယံခေအနောယထာမင်းစောလူမင်းနှင့်တသဇာမင်းတို့လက်ထက်တွင်ဩဘပြုလုပ်ခြင်းကစားခဲ့သည်ဩဘပြုလုပ်ပူဇော်သူများတွင်အဆိုအမင်းတို့ကိုယ်တိုင်ပါဝင်ခဲ့ကြသည်ဟုတ်ပြီအဲ့ဒါလေးကတော့ဩခွက်စာများပေါ့ကဲဩခွက်စာများကိုသောင်းသမီးတို့နားလည်တယ်လို့ရှင်းပြကြည့်ပါအောင်ကွယ်မလူရှင်းတတ်တယ်ဩခွက်စာရဲ့အချက်၅ချက်တွေ့ရပါတယ်ပထမအချက်ကတော့ဩဘပြုလုပ်ပုံဖြစ်ပါတယ်ဒကန်ခေကရှင်မာရီယာရှင်သေးပြပေါ်တယ်ဗုဒ္ဓရုပ်ပါပုံတော်များပုံနေ၍မိဖုတ်ခဥက္ကွက်ဖျားများပြုလုပ်ပူဇော်ခဲ့ကြပါတယ်ဒုတိယအချက်ကတော့ကုလရှင်တို့ရဲ့စုတောင်းစာတွေဖြစ်ပါတယ်ဥက္ကွက်ဖျားများ၏အောက်ခြေနဲ့ကြောဘက်မှာမူလကကုလရှင်တို့ရဲ့စုတောင်းစာတွေလည်းပါတတ်ပါတယ်ဟုတ်ပြီကကျန်သားတွေထပ်ဆင်ကြည့်ပါအောင်ကွယ်မလူရှင်တတ်တယ်ရင်းစာများသည့်အလွန်ခံလုံသောမူရင်းအေးသားများဖြစ်ပြီးတော့မှဒကန်ခေမင်းသုံးဆက်ဖြစ်သောအနော်ထာမင်းဆောလူမင်းနှင့်ကျန်စသားမင်းတို့လက်ထက်တွင်ဥက္ကွက်ပြုလုပ်ခြင်းခစားခဲ့ပါတယ်ဥက္ကွက်ပြုလုပ်ပူဇော်သူများတွင်အဲ့ဒီမင်းများကူလာပါဝင်ခဲ့ကြပါတယ်။ဟုတ်ပြီ ထိုင်းမှာနော်။ပကံခေတ်ကရှင်းမြတ်ပါတယ်။ရှင်စေးပြားပေါ်မှာဗုဒ္ဓရုပ်ပွားပုံတော်တွေကိုပုံနှိပ်တယ်၊မိဖုတ်ပြီးတော့မှဥက္ခွက်ဖျားတွေပြုလုပ်ပူဇော်ခဲ့ကြတယ်။အဲ့ဒီဥက္ခွက်ဖျားတွေရဲ့နော်ကြောဘက်နဲ့အောက်ခြေမှာကုသိုလ်ရှင်ရဲ့ဆုတောင်းစာတွေပါတတ်တယ်။အဲ့ဒီကစာတွေဟာအလွန်ခိုင်လုံတဲ့မူရင်းရေးသားတွေဖြစ်ကြတယ်။မင်းသုံးမင်းဖြစ်တယ်နော်စောလူမင်းကျန်စသားမင်းအနော်ထာမင်းလက်ထက်မှာဥက္ခွက်ပြုလုပ်ခြင်းခေစားခဲ့တယ်ဥက္ခွက်ပြုလုပ်ပူဇော်သူတဲမှာအဲ့ဒီကမင်းတွေကိုယ်တိုင်ပါဝင်ခဲ့ကြတယ်ဒါလေးကတော့ဥက္ခွက်ဖျားလေးနော်ရှင်စေးပြားပေါ်မှာဒီမှာဗုဒ္ဓဘုံတော်ကိုပုံနှိပ်တယ်ပြီးတော့မှဘလုံးမှာတော့မိဖုတ်တယ်သောသမီးတို့ဟာဖြေတဲ့ခါကျရင်ခါတည်းပုံနှိပ်တယ်မိဖုတ်တာမပါဘူးမိဖုတ်ရင်လည်းပုံနှိပ်တာမပါတော့သတိထားရမယ်နော်ရှင်စေးပြားပေါ်မှာဗုဒ္ဓရုပ်ပွားပုံတော်ကိုပုံနှိပ်ပြီးတော့မှမိဖုတ်ပြီးလုပ်ကြတာဒါဒီပါဖျားလေးလေဥက္ခွက်ဖျားလေးအဲ့ဖျားလေးရဲ့အောက်ခြေနဲ့ကြောပဲဒါကတော့စာမပါဘူးပေါ့ကွယ်နဲ့ဒါဟာအလွန်ခိုင်လုံတဲ့မူရင်းသားစာတွေပေါ့ဟုတ်ပြီနော်ကဲနောက်တစ်ခုကဘာကောင်းစင်လဲဆိုတော့စင်ကွင်းစာပေါ့ကွယ်ကဲစင်ကွင်းစာလေးကိုဖတ်လိုက်ပါဦးမြန်ခေတ္တဘုရားတည်သောကုသိုလ်ရှင်ဆိုသည့်မိမိတို့၏ကောင်းမှုတွေပြုလို့များကိုဘာသာစေစံဤပါ
ဟုတ်ပြီဒါလေးကတော့စင်ကွင်းစာကဲအဲ့ဒါလေးကိုလည်းဒူရှင်းတဲ့တလဲနားလို့ရှင်းကြည့်ပါအောင်ကွယ်ရှင်းပြပါဦးအကန့်ခေတ်ကဖျားတည်ရဲ့ကုသိုလ်ရှင်ချူဟာမိမိတို့ရဲ့ကောင်းမှုစရိပ်ထူတွေမှာငားရငါးဆယ်စနစ်ပဲတရုပ်ဖော်ရုံတော့ကြောက်အချက်တွေနဲ့ပတ်ပတ်လဲဆက်ဆက်ပူဇော်ခဲ့ကြတယ်ကိုရုကောက်ကိုစတစကြတမန်မဟောစတစကိုအကွက်များစွာဖြင့်ရွှေကြရပြုလုပ်ပြီးတော့သဆိုင်ရန်စ
ထောင်းလေးစားလေးထောင်းခုနှစ်ဆယ်ခုမှာစပြီးတော့ပကံမင်းများကပြည်လို့ကူဖော်ခဲ့ကြပါတယ်ဖေးပထုံးများဤကုသိုလ်ရှင်နဲ့တမိုင်းကိုတည်လို့လည်းအဲဒီဇေယီမှာရှိတဲ့ဆင်ဝင်းစာတွေရဲ့ခုနှစ်တက်ကလေးကိုသက်ဆာနိုင်ပါတယ်ဟုတ်ပြီထိုင်ပါနော်ပကံခေတ်ကဖျားတဲ့တဲ့ကုသိုလ်ရှင်နေနော်သူတို့ရဲ့ကောင်းမှုစီထိုးတွေမှာငါရ၅၀ဇန်နီးပတ်ပကြီးတယုတ်ဖို့ရုပ်လုံးရုပ်ကြွနေပတ်တ
ဇာတက်ဇာကိုအကွက်ညာစာနဲ့ရေးပြီးတော့မှစီချဲပူဇော်ခဲ့ကြတယ်เนาะအဲ့ဒီရုပ်ကြွားတွေကိုကြတော့စင်ကွင်းလို့ခေါ်တယ်အဲ့ဒီစင်ကွင်းမှာရေးထားတဲ့စာတွေကိုကြတော့စင်ကွင်းစာလို့ခေါ်တယ်စင်ကွင်းများကိုနော်ရထားမင်းအေဒီထောင်40လေး1950ခုနှစ်မှာပကံမင်းများစပြီးတော့မှပြုလုပ်ပူဇော်ခဲ့ကြတယ်ဒီဒီပထိုးရဲ့ကုသိုလ်ရှင်နဲ့တမိုင်းကိုတိမယ်ဆိုရင်တော့ အဲ့ဒီဇေဒီမှာရှိတဲ့စင်ကွင်းစာတွေရဲ့ခုနှစ်တက်ကတည်းကတွက်ဆနိုင်တယ်။ကဲစင်ကွင်းစာပြီးတော့ကြောက်စာပေါ့ကွယ်။ကဲအဲ့ဒါလေးရောမတူရှင်းတတ်မလဲမတူနားလဲလဲရှင်းကြည့်ပါဦး။တက္ကရဲ့အခမ်းအနားပါရှိတဲ့တွေ့ရှိရတဲ့များမြန်မာကြောက်စာတွေမှာမြန်မာတက္ကရဲ့၄ခုနှစ်ဆန့်၅ခုခန့်အေဒီ1113ခုခန့်သာရေးထုတ်ခဲ့တဲ့ရာဇာကုန်မှာကြောက်စာအစောဆုံးဖြစ်တဲ့ ကံခေတက်ခေလုံးတာမကပဲပင်းရအင်းဝတောင်ကုညာရဲ့ကောင်းမောင်ခေတိအောင်တောင်းကံဖရာသားရဲ့ကကုသိုလ်ရှင်အချို့တွေကမိမိတို့ဤကာမှုကုသိုလ်ရင်းနဲ့ဆက်လင်းရေးမကုန်းကြောက်စာများရေးထုတ်ခဲ့ကြရဲခေဆက်ဆက်ရေးထုတ်ခဲ့တဲ့ကြွထွင်အခေယာတွေကိုနှိုင်းရှင်လေးလာခြင်းဖြင့်ခေတိတိနာအတောင်းပြုခဲ့တဲ့အခေယာပေါ်တာတန်တွေကိုသိနိုင်တယ်။ဟုတ်ပြီထိုင်ပါ။ကဲကြောက်စာနော်တောင်းသမီးတို့သင်ခဲ
पासी तु सिमा सामा दगरेगा एरी ठाउे सदों झाझा गौमा जाऊसा सो जो जाऊसा नो अरे नामा बगान खेद खेलों नाम कावे पेया एवा डाऊ या गौ माखे दया नो अलू से तुरुए नो अलू रेगो मगोन जाऊसा जेठो गए जा रे अलू खे सीठो गए चाउे आरेगो नाइन ली लाजे आ खे दी मा ये दागे रे खैया पोंदेगो लीला नाइने कई चाउसा भी रो भाजा ले सुरो मेजा बो गए कई मेजा ले उफा लाइ बाउ गए ရှင်ဘုရားရာတွင်အကျဉ်းသားအုပ်ရဲ့အများနိုင်မြင်းကြီးရေသာသောစာများရှိတတ်သည့်ဘုရားဝေဇန်ဒီဘက်ပတိတယောဘောဘုံများနှင့်စာဒီစာရမြလူအမှုတို့ရှင်ဤသုတောင်းစာများနောက်ထပ်ပြုပြင်မုံမတ်သူတို့ဤကိစ္စမှတ်တမ်းများထိုကိစ္စဝေဝါသူတို့ဤစာရွယ်များစာဒီကိုမြင်းကြီးရေသာကြသည့်သူစာတို့ကိုမင်းစာဥပေါင်း၏ ဟုတ်ပြီကဲမင်းသားဆိုတော့ဗာနဲ့ရေးမှာတော့ मेने ये राबो मेने ये कामा नो असा उ मामा ये लोशी जहाँ उदूरा ये से खामू राजा मेन जा रे उमा ये मा सुर अटून मा ये जा रे राजा से गुबी आ रे मा अटून भे औना मा मेन फिर ये धा धा रे सा रे सी दे भाजाने उ दल भौजे जानी बजी दौ फौने साइने सा रे मूला गुदो से सुरा जा रे
နောက်ထပ်ပြည့်မြတ်မှန်သူတို့ရဲ့ဖြည့်စွက်မှတ်တမ်းနေထုတ်ခွက်ကမွေးဖွားသူတို့ရဲ့ဇာတာခွင့်တွေကိုမြင့်ဖြင့်ရေးသားခဲ့ကြ၍အဲ့ဒီစာတွေကိုမြင်စာလို့ခေါ်တယ်။ပကံမျိုးလောကထိပ်ပံကုဖိယမှာဇာကြီးဆယ်ဝယ်မြင်စာမှာအထူးထင်ရှားတယ်။နော်တက္ကရေခိုင်မာပါတဲ့မြင်စာတွေရှိသလိုတက္ကရေမပါတဲ့မြင်စာတွေရှိကြတယ်။ ပင်ရင်ဝတောင်ငောင်ရန်ကုန်းမောင်ခေတိုင်အောင်မြင်စာတွေကိုတွေ့ရတဲ့ဘောကျောင်းစာတွေအတိုင်းပဲဒီကမြင်စာတွေရတယ်နော်အခရာတွေရဲ့ပုံသဏ္ဍာန်တွေကိုလေ့လာနိုင်တယ်ကဲမြင်စာပြီးတော့ပေစာပြပိုက်စာဘောကွယ်ကဲဖတ်ကြည့်လိုက်ပါအောင်ပေစာပြပိုက်စာလေးကိုပေစာပြပိုက်စာလေးကိုစာရေးကရိယာဖြင့်ပကံခိတ္တပင်စာတဲ့သုံးမြင့်ကြမိဟုယုံကြည်ရသည်။ သောသောမေတ္တာလာသောကြောင့်မြင့်ပြည့်၍သူတို့ရဲ့ကာရေတရားတို့ကိုတင်နိုင်ရန်ပြည့်ပြည့်ရောက်ခြင်းသောသောမေတ္တာမြတ်တကရေတစ်ထောင်နဲ့အေရိစမေရသုသာရေကတိပေကောဘုခေတ္တံဝိတ္တိတိထိုသာတကရေတစ်ထောင်မှာယနေ့ထောင်သောရကြောအတိမြေပေါင်းသောရကြောတွင်ရေကတိအခရာရွေးပုံတရန်တို့ကိုပုံတရန်ရွေးနေခြင်းအတိဟုတ်ပြီနော်ကုသသမီးတို့ကြတော့စာရေးရင်ဒီစာအုပ်တွေဘောပင်တွေခရိုင်နဲ့ရေးတယ် ရှိခဲ့ကြတော့เนาะဒီလိုစာအုပ်တွေစာရိုက်တင်မပေါ်သေးကြတဲ့ဘာနဲ့ရေးလဲဆိုတော့ပေရွဲနဲ့ရေးကြတယ်เนาะဒါကြောင့်ပေပရိုက်တွေကိုတဲ့စာရေးကရိယာအဖြစ်ပကံခက်ကစတင်ပြီးတော့မှအသုံးပြုခဲ့ကြတယ်ဒါကြောင့် เนาะမြန်မာတက္ကရာထောင်ကနေပြီးတော့မှယနေ့1381ကျော်အထိနှစ်ပေါင်း300ကျော်အတွင်းမှာရေးခဲ့တဲ့ပေရိုက်တွေမှာကိုလေ့လာခြင်းအားဖြင့်အခရာတွေရဲ့ပုံစံတန်တွေကိုသိရှိနိုင်တယ်ပေါ့ကဲဒါလေးကတော့ပေရွက်ကလေးပေါ့เนาะဒါဒီเนาะရှေးခေတ်ကလူတွေကသူတို့ရဲ့မွေးစည်းရင်မွေးစာဒါဒီမှာရေးကြတာများတယ်ဆရာမဒါလေးကိုကြည့်လိုက်တဲ့အခါမှာเนาะဒီလေးရဲ့เนาะပေစာမှာရေးထားတဲ့ခုနှစ်လေးက1900 ခုကထောင်390ရှစ်ဆက်တစ်ဆိုတော့ဒါဒီနှစ်ပေါင်း90နဲ့96နှစ်လောက်ရှိသွားပြီ။ဒါပေမဲ့မမတော်ဖြစ်သိသိထားတာဟုတ်။ဒါပေမဲ့ဒါဒီကြာရှည်လို့ရှိရင်မဖြစ်လာတော့ပျက်စီးလွယ်တယ်၊ခြာစားလွယ်တယ်၊နော်ကျိုးလွယ်တယ်၊ပဲ့လွယ်တယ်ပေါ့။ဒါဒီပါလို့ခေါ်တော့ပေစာပြပိုက်စာ။ဒါတို့သမီးတို့ရောစာအုပ်တွေစာရိုက်တွေမရှိသေးတဲ့အတွက်ဒီလိုထမ်းရွက်ပေရွက်ပေါ်မှာစာလေးတွေရေးကြတယ်။
Hobi kerana lulusan lagi bawa lulusan dah dale. Kerasa saya sedih perlu mahu tolong lulusan kerja. Tatu kau nak ni mah mula aku tu sini ye. Kebi ini mada ni pasi terbaru. Adi sari ale. Mula kita nak perlu apa yang mungkin layak mah atau memang. Hobi kau nak zah no. Kerasa saya sedih perlu mah tolong lulusan kerja. No tatu kau nak ni mah no. Kau tu sini ye kebi mada ni pada de. Aika sariare, ini dia mah kain lama sari cuci amulo, no, ekya bunyi lila ya mah, dongwene. Bila sih, bunyi sabo gue, ke bunyi sari ubi cili bawang, pasir cili bawang gue. Kecamatan bunyi sabo gue, terkiri kamera tujuh siku, ini kamera bunyi secawe, domam yunai bunyi kedi, awi mana ya ya bunyi re, terkiri kamera bunyi sekugu. Ini kanji ajaran kona, kone lomnya sademi. Jangan mana yang mendalih naum yurorine. Tegarin kami yang sejago. Ini kanji ajaran selina. Sabone lomnya bawa laga, kone samnya tunggalagi. Obi, bunyi sama, nenek masih alir miare, miure bare, tegarin di bare, eri di bare. Mereka dua mew, tak ada kahre dongu, eri ale dongu pshede. Kita alih, dunia jodoh mulai biologi wahong gue. Kalau nama bunyi sahut, tak kira tang dia tong saya siku, eri tang punya kena sahcau ma. Jomah mulai sahde bunyi kere, awalnya mana ni? Yang awam macam jaro, tak kira tang dia kena sahku, eri tang siapa sahkan ni ma sahde bunyi kere. Macam ni mana ni? Mereka yang nama bunyi macam jaro, tak kira tang dia kena sahcau, eri tang siapa sahkan ni ma. Sabun ini lengan ni, bawa laga, bawa ni sama cungang ni. Abi cai ma, no ari ma, kunci kah dongu, mewa, domu. Cuma orang sahaja bawa ni laga, yau ma mew, ke yau ma mew ma, no tak kerja belang ma bawa ni ke lepas je lepau. Tak kerja? Tak kerja kah tang dia, dongzai si area o. Tang dia punya sesak.
ထောင်ခုနှစ်ရာခုနှစ်ဆယ်ချာနောက်အောင်မြန်မာနိုင်ငံရန်ကုန်မှာကြတော့တကယ်ပြလောင်းမှာပုံနေခဲ့တယ်လေထောင်ခုနှစ်ဆယ်ချာအေရီယာရောထောင်ရှိရာဆယ်ဆယ်လေးဒါလေးတွေကတော့ခုနှစ်လေးတွေအေဒီလေးတွေကိုသိချမှတ်ရမယ်နော်တကယ်တွေကို600 300ရှစ်ပေါင်းလိုက်ရင်တော့အေရီယာတယ်ကဲဒါပြီးလို့ရှိရင်ခရာတောင်းမော်ကွယ်ကဲခရာတောင်းလေးကိုဖတ်လိုက်ပါအောင်ကွယ် ညမာတက်ကြရေလေးရ90ငါးရာကစပြီးတော့မလုံးပါတော့တထောင်ခန့်အထိအခရာတောင်သုံးဒီကိုတွေ့ရသည်အဲ့ဒီဆိုရမယ်ကဲဟုတ်ပြီအဲ့ဒါလေးကိုမတူရှင်းတတ်လဲပထမပိုင်းလေးကိုရှင်းကြည့်ပါဦးညမာတက်ကြရေလေးရ90ငါးရာခန့်အေဒီ1960 1960ရာလေးဆယ်ခန့်မှာစရွေးလေးတောက်ဆန်သောအခရာတို့ကို30ခဲ့ကြသည်လေးတောက်အခရာခရာတောင်ကိုကြောက်စာများမေးသားများတွင်အမြောက်အများတွေ့ရသည်ပေးရပေါ်တွင်မေးစုံချက်ပြီးရည်သည်ပေးသားများတွင
ဒီကနေ့ကျွန်တော်တို့ရေးသားရမမထောက်တာအထောက်ရရတဲ့အဒီအတွက်အချင်းယူရတယ်ခသက်သက်ရေးလိုက်ရင်ထမကြတော့ဒီအဒီလိုထမကြတဲ့ခဝန်ပုံစံရှိတော့အခရာတွေကိုပြည်သူတွေကခရာတောင်းနေရှင်ရလည်းရ၃၀ခဲ့ကြတယ်မြမတက်ကရေလေးရ၅၅ရမတထောင်ငယ်အတိအခရာတောင်း၃၀ခဲ့ဒီကိုတွေ့ခဲ့ရတယ်ဟုတ်ပြီထိုင်ပါနော်ခရာတောင်းမြမတက်ကရေလေးရ၅၅ရကန် အေးဒီထောင်90ထောင်တရာ50ခန်းမှာစပြီးတော့မှလေးလောင်းဆန်တဲ့အခရာတွေကို30ခဲ့ကြတယ်နေလောင်းခရာတွေကိုကြောက်စာများမြင်စာများပေါ်မှာအမြောက်အများတွေ့ရတယ်နော်ပေရွက်ပေါ်မှာကြတော့မြင်စုတ်တန်ဖြင့်ရေးစီပေစာတွေပေါ်မှာလေခရာတောင်းကို30ခဲ့ကြတယ်ခရာတောင်းကိုကြည့်လိုက်ရင်လှပတေသာသလိုရှိတယ်နော်ဒါပေမဲ့လို့လက်တွေ့ရေးရကြတော့မထောင်ထောင်အောင်အားထုတ်ရတယ်ဒါကြောင့်အဲ့ဒီအတွက်အချင်းယူရတယ် ခတ်သွက်သွက်ရေးလို့ရှိရင်တောင်းမကြတော့ဘူးအဲ့လိုတောင်းမကြတဲ့ခတ်ဝန်းဝန်းတရံရှိတဲ့အခရာတွေကိုတော့ပြည်သူများကခရာတောင်းနဲ့ရှင်တွဲပြီးတော့မှသုံးဆွဲခဲ့ကြတယ်ဒါကြောင့်ခရာတောင်းတွေကိုမြန်မာတက်ကြွလေး950ရာကစပြီးတော့မှတထောင်ခန့်အထိเนาะခရာတောင်းတွေကိုသုံးဆွဲခဲ့ကြတာတွေ့ရတယ်ဒါကတော့ခရာတောင်းပေါ့ကွယ်ခရာတောင်းပြီးတော့ခရာဝန်းပေါ့ကဲဖတ်လိုက်ပါအောင်ခရာဝန်းလေးကို တောင်းမကြတော့ဘုံတရရှိသောအခရာလို့ကိုယ်တည်းဤသူများသည်ခရာတောင်းနှင့်ရှင်တွဲလျက်သုံးဆွဲခဲ့ကြသည်တကယ်ရှိရာတစ္ဆတ်တကူကအခရာဝိုင်းသိရေးခဲ့သည်မေသာချို့ကိုပကံနေနေလို့ရှိခရာသုံးစုတွင်တွေ့နိုင်သည်ဤကာလ၌အခရာဝိုင်းခရာဝန်းနှင့်ရေလာခရာခရာတောင်းနှင့်လို့ရှိနေသည်ကိုတွေ့ရသည် သမန်ဒီရဲ့တရားတွင်စိုးရိမ်ရေးရခါတောင်းတော်အခရာကိုအစဉ်ပြေစွာရေနိုင်တော်လဲမင်းရဲ့ရေနာပါတောင်းတော်အခရာကိုရေစရာမှာအစဉ်ပြေလာစေဘဝဆင်းမသာအစဉ်ပြေသည်ဤတို့ရဲ့အခရာဝိုင်းအခရာဝန်းပတ်မှာအားသာလာတဲ့ရန်ရှိသည်မြမတက်ကရေရှိရာမှာစရေအခရာဝတော်ကိုတွေ့ရသည်တက်ကရေရှိရာမှာတထောင်အတွင်း၌မူအခရာတောင်းတော်ဝေမတောင်းကြသည်ဟုဆိုနိုင်သည် ဟုတ်ပြီကဲခရာဝန်းလေးကိုရှင်းကြည့်ပါအောင်မတူရှင်းတတ်တယ်လေတောင်းမကြတော့ခဝန်းဝန်းတရံရှိသောအခရာတွေကိုပြည်သူတွေကခရာတောင်းနဲ့ရှင်တွဲပြီးတော့အသုံးပြုခဲ့ကြပါတယ်တက်ကရေရှိရာတစ္ဆတ်တစ်ခုကအခရာဝိုင်းနဲ့ရေးရဲမင်းစာအချို့ကိုပကံမြို့မင်းနန်းသူရှိဖရာသုံးစုမှာတွေ့ရပါတယ်အဲ့ဒီကာလမှာအခရာအဝိုင်းခရာဝန်းနဲ့၄ရောင်းအခရာခရာတောင်းစုပြီးတော့နှမျိုးလုံးရှိနေရကိုတွေ့ရပါတယ
ဒါကြောင့်ခရောင်ဥပမာအတားလိုက်ရဲ့
မတကယ်ရှီယာမဆာရေခရဝန်းသုံးဒီကိုတွေ့ရပါတယ်မတကယ်ရှီယာမတထောင်ခန့်အထိခရဝန်းအောင်ခရတောင်မသုံးဒီကိုတွေ့ရပါတယ်တောင်းမကြတဲ့ခဝန်းဝန်းတရံရှိတဲ့အခရာတွေကိုတော့ပြည်သူတွေကခရတောင်းနဲ့ရှင်တွဲပြီးတော့မှသုံးဆွဲကြတယ်တကယ်ရှီယာတစ်ဆက်တစ်ခုမှရေးသားခဲ့တဲ့နော်အခရာဝိုင်းဖြင့်ရေးသားခဲ့တဲ့မြင်စာအချို့ကိုတော့ပကံမြင်နန်းသူရှိခရသုံးသူမှတွေ့ရတယ်အဲ့ဒီကာလမှာအခရာဝို
ဒီဘောမှာကညင်းနဲ့ဆွဲလို့ရှိရင်ဒါလေးကပြည့်စုံသွားမှာပေါ့။ ပါနေပဲရေလို့အစင်ပြေတော့စုတ်ဆေးဖြင့်ရေးတဲ့အခါမှာတောင်းတော့အခရာအစင်စွာရေးနိုင်တယ်ကညင်းမြင့်ရေးတဲ့အခါမှာတောင်းတော့အခရာကိုအစင်ပြေစွာမရေးနိုင်ဘူးဒါကြောင့်ဘေဘက်ကိုအာသာလာခဲ့လေဆိုတော့ခရာဝင်းဘက်ကိုအာသာလာခဲ့တယ်နော်ဟုတ်ပြီအဲ့ဒီကာလတွေမှာနော်ခရာဝင်းဘက်ကိုအာသာလာခဲ့တယ်ဒါကြောင့်တက္ကရာရှေ့ရာအစားပြီးတော့မှခရာဝင်းကိုစတင်ရေးသားခဲ့တယ် တက္ကရာရှေ့ရာနေပြီးထောင်တွင်းမှာအခရာထောင်းဟောခရာထောင်းဟောနော်အခရာဝင်းမှာရေးသားခဲ့သည်ကိုတွေ့ခဲ့ရတယ်ပေါ့ဟုတ်ပြီဒါဆိုရင်မြန်မာအခရာထဲမှာပါတဲ့မင်းတို့ပြောနေနေတဲ့စာရှစ်စာရဲ့ခရာထောင်းရဲ့ခရာဝင်းရဲ့နားလည်သဘောပေါက်ပြီလားကဲဒါဆိုရင်တော့မင်္ဂလာပါခွဲ့